အလုံးမင်္ဂလာပါဒီနေ့ကျတော့ခါခူးပေါ့နော်ကချင်စားစားစားပြင်းစားချင်တယ်လို့ချင်စားစားစားမှဖြစ်ပါတယ်ကဲအခုလုံးလိုက်ခဲ့ပေးကြပါဟုတ်လားဟုတ်လားမှန်လားရှင်းမစီးလိုက်မယ်နော်ရောက်ပါပြီရှင်ခါခူးကချင်စားစားတိတ်ကြိတ်မယ်ဒီနေ့ရမစမီကအမလေးအမရနန်ဒင်ဘုံကန်တယ်ခါရအမလေးကောင်းကိုက်လိုက်တာတော့အသက်စားမယ်ဒီချေမုံမဖြစ်သေးဘူးဟမ်ဆက်ပြန်အေးဒီတာဒီဒိုစီဒိုစီဝဲတော့ကင်းဘုခေါ်ဘုခေါ်ရောက်တော့ဘယ်ခေါ်တော့ဘယ်你们先对啊差不多三毛钱吧。他们那打盖月不能加息了我给你讲话骗你了没对加那那那那搞五毛五毛差不多是四的但不也是耶。哎但不也是有地方当我也给他们修。哎个钱比你妈啥啥呀啦哎老弟这就是差不多的嘛啥啥爸爸啥呀。我回。看看啊吃爷爷的米鸡了没啊哦哦米糊是不能撒把冻没乱你了冷你了，衣裳也都热了，哎，冷不冷了？啥别的都冷了吗？那多少嘛？给不？嗯，冷，嗯嗯，我吃的米那个都冷，我是晒的呗。好哇。嗯，嗯。嗯嗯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 嗯哎呦我的妈！你查起啊，别吃！这个话题我都习惯了，我操嘞！傻逼，真真是死的！哦，真是死的！这边还交流吗？这边在啥流？我靠！嗯嗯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 哎呀哥哎呀哥阿翔哇可以切可以米线切那不会不会那不会可以来呀那不会那差赛嘛那差个金边年嘛那么哇可以有努力可以有米亚不就没把握停了就没把握了
我不知道我不知道你们说大臭大狗都没问题<笑> 哦，但你阿婆票爷嘞，轻松家的哦，咱买一堆高年轻松家的啊，你打了三匹白的，怎么样？等我来看你啊，哎，来头，你快点，嗯，哦，人都是给买多少？听了。 你要不要用
အိမ်မှာတော့နေရပါလားခေါ်ပါပေါ့နော်အရင်ကမပိုက်ပိုက်လေတင်းသွားပြီဆိုတော့ရှင်းမှာပြန်တော့ပြန်တော့မှာပြန်တော့မှာပေါ့နော်ကနမစားခင်လည်းကောင်းမှုလည်းစားပြီးတော့လည်းမိုးသွားပဲခရုချက်ဆိုရင်နှစ်ပွဲစားပါတယ်တယောက်တည်းတစ်ပွဲလုံးစားလိုက်ပါတယ်ပြီးတော့ရင်ဒိုးစီကသုံးပွဲပေါ့နော်အောင်ချောင်းပဲဆက်ရပါမယ်။ဒီစစ်တူပါလေ။အဲ့လိုတုံးချောင်းပဲလေ။အေးဒီအများကြီးယူတယ်။တောင်းပါလေ။